Hello alo mai mingla ba khosik craft ma pyele chu so lai par de aku takha myaw ui raw ma ga raw di saddel bat thoni le ma hpaung no tu bina ga aju thoni le ko myaw ui raw ma phit par de အတူတူချင်းဒီထ ోනී လေးကတော့ဒီရောအိတ်ဂျူကပါပေါ့နော်ကို့အိတ်နဲ့အဲကင်မဲ့အိတ်ဂျူခေါင်းလေးထူနီကိုပြပြပမာဖြစ်ပါတယ်ဘာလို့လဲဆိုတော့ဆမရတို့ဇီကွက်ထဲကကျိုးတွေကပေါ့နော်တစ်ခါကြရလို့ရှိရင်ကိုတို့ထားတဲ့ဒီအိတ်ကလေးနဲ့မတူတာပေါ့နော်ခေါင်းလေးတွေမတူတာဖြစ်တတ်တယ်အဲခါကြရလို့ရှိရင်ဒီနီလန့်နဲ့ဖြည့်ရှင်လို့ရပါတယ်ဒီမှသာဆိုလို့ရှိရင်ဆမရတို့လေးပဲထူထားတယ်ပေါ့နော်ရေဒီမိတ်ကျိုးလေးကိုမှဒီလိုမျိုးချီလီနဲ့ွက်ထားတာပါွက်တီလေးပဲဖြစ်နေပါပေါ့နော် ဒါကြောင့်မို့လို့ဒီကျူထုံးလေးကိုတခြားလူအပ်တဲ့သူလေးတွေပါအသုံးပြုလို့ရအောင်ဆိုပြီးမှဒီကျူထုံးလေးကို online class တဲ့ထက်မှတ်တယ်ပဲပညာဒါနအနေနဲ့မျှဝေလိုက်ရပါတယ်ရှင်။အားလုံးအဆင်ပြေကြဖို့မျှော်လင့်ပါတယ်เนาะ။ကဲဒါဆိုလို့ရှိရင်ဆမြင့်တွဲဆက်ထုတ်လိုက်ရအောင်။ဒီမှာအခုဆိုလို့ရှိရင်တစ်ဖက်ပြီးသွားပြီပေါ့နော်။ဆိုတော့နောက်တစ်ဖက်ထုံးနည်းကိုပြပြပေးပါမယ်။အေးဒီနှစ်ခุกကအတူတူပဲဆိုတော့เนาะတပုံစံနဲ့ထုတ်လိုက်ရုံပါမယ်နော်။အဲ့တော့ဒီလိုမျိုးအပြာလေးအရင်ထုတ်ရမယ်နော်။ throw เมย์สู่รอปฐมอูซง slim knot นี่ลุ้ยไปมาเนาะปี่แล้วຊິຜຸມມີ7ຄາທູບ່ແມ່ size ກໍ2.5ບໍ່ຫນໍ1 2 3 4 5 6 7 8 9 10 11ເສັດນໍຜຸມມີໂກ7ຄາທູບ່ແມ່ copy သွားပြီဆိုတော့အခါကြရလို့ရှိရင် snippet သွားပါတော့မယ်ဆိုတော့ဒီမှာအာဒီချီထွက်နေတဲ့အပေါက်ကနေပေါ်เนาะကြီးလိုက်လို့ရှိရင်တင်းနှစ်ဒီနှစ်ပေါက်မြောင်းပေါ့เนาะဒီနှစ်ပေါက်မြောင်းရဲ့ဒီအနောက်ဘက်ကဒီအခုံလေးတွေမှာတွားပြီးမှထိုးပေးရမယ်เนาะအဲ့တော့ဒီမှာတင်းနှစ်နှစ်ပေါက်မြောင်းရဲ့အနောက်ဘက်ကိုလန်ဒီလိုမျိုးအခုံလေးတွေတွေ့မယ်ပေါ့เนาะတခုံလေးတွေတွေ့မယ်အဲ့ဒီမှာတွားပြီးမှတိုင်တူလေးတွေတစ်ပေါက်တစ်ချပ်နဲ့ထိုးပေးလိုက်ပါ အဲ့တော့ပုမီးစက်တခါနဲ့စထားတာဖြစ်တဲ့အတွက်ဒါလေးဒီကဒီတဲ့မှာတိုင်တူစေခါရပါမယ်เนาะเนาะတລະမျိုးတိုင်တူစေခါအရင်ထိုးပြရပါမယ်အဲဒီတိုင်တူစေခါထိုးပြပြီဆိုလို့ရှိရပါတော့เนาะစောနာကာကိုထိုးထားတဲ့ဟာလေး ਨੇ တစ်ချဲလိုမျိုး깟ကြည့်လိုက်ပါ มันน่าจะกกติเว้ยบ่เนาะตุ๊ยล่ะเอดีนากะนี่ตูอ่ะดีอปัวนี่เอากูเอาหลวมๆปะปะเลยตะบะเลลงโทว่ามาส่รอดีนากะนี่โหตูตูเนี่ยอาชิตัยบ่เนาะဖြิ่ย่บาเม่ได้ซื้อชินสุเมก้ามาไตดูเซแชนแนกกติเว้ยบ่เนาะพี่รอณอึดุเตี้ยเมี่ยวอตันกะนี่โกดั้นที่บ่เนาะตะบอกတစ်ฉะเนี่ยไตดูเลิริทุบไปดွားลายย่บาบิเออมาตะดันตัดเม่สุ้ยผุมิตะคุตัดเม่เล่เม่ ချ <gr ace Cal ais> ီထန <ides Four> ဲ <ALLY> ့အပောက်ကနေယူလို့ရှိရင်တင်းနဲ့နှစ်ပေါက်မြောင်အဲ့နှစ်ပေါက်မြောင်ရဲ့အောက်ထည့်လေးကိုဝင်ဒီနှစ်ပေါက်မြောင်ရဲ့အောက်ထည့်လေးကိုဝင်ဝင်ပြီးတဲ့အခါကျလို့ရှိရင်ချီလေးကိုဆွဲကော့လာအပေါ်မှာကျွနှွကျွရှိရင်ချွတ်လိုက်ပေါ့နော်ဒါတိုင်တူထူရပါတပေါက်တစ်ချက်နဲ့တိုင်တူလေးတွေအဆုံးထိထူဝလာလိုက်ပါနော် มาตาするရှင်နောက်ဆုံးတိုက်တူပေါ့เนาะအဲ့ဒီအထယ်လေးကိုလဲဝင်ဝင်ပြည့်တက်ခါကြလို့ရှင်နောက်ဆုံးတိုက်มาလဲတိုက်တူတစ်ခါထူပါမယ်။ကဲဒီလိုပုံစံတိုင်းပဲပေါ့เนาะကိုတန်းရောက်တဲ့အထိတိုက်တူလေးတွေထူပြီးွားပါเนาะ။ဒီမှာဒါကတော့တိုက်တူလေးတွေကိုတန်းထူပြီးွားရေပေါ့เนาะ။ဒီထူပြီးွားတဲ့အချိန်မှာဒီမှာ တို့တိုင်ကြည့်မယ်ဆိုလို့ရှင်ဒီနာလေးကွတ်တီပေါ့เนาะဒီနာလေးဆိုတော့ကာဒီနာကစောင်းတဲ့နေရာလေးမရောက်ခင်ပေါ့เนาะအိုင်နာလေးနဲ့ကွတ်တီလေးကြာနေတယ်အိုင်နေရာလေးပေါ့เนาะဒါလေးကတိုင်တူကိုတန်းထိုးပြီးထားတဲ့အနေအထားလေးပါပြပြီးဆိုလို့ရှင်နောက်တစ်တန်းမှခါကျတော့သူ့ရဲ့ဒီရှိတ်လေးအတိုင်းဖြစ်အောင်လုပ်ပေါ့เนาะလှပ်ပြီးမှတိုင်လေးကိုထပ်ပြီးမှကျုံပေးရမယ်เนาะဆိုတော့ chain တစ်ခုထိုးမယ်လဲ့မယ်ပြီးရင်ပထမအူဆုံးတဘောက်မှခါကျတော့တိုင်တူရိုးရိုးထိုးမယ် ပေးဒီနှစ်ပေါက်ကိုတိုင်ကျုပ်ပြင်မယ်เนาะကျုပ်ပြင်မယ်ဆိုရအတွက်ချီလီကိုဆွဲကော်လာနှစ်ပေါက်ကိုဝင်းချီလီကိုဆွဲကော်လာအပေါ်မှာကြွတုံကြိုးရှုလို့ရှင်တခါတယ်ခြုံလိုက်ပါတိုင်ကျုပ်မိပေါ့เนาะဒီထောက်ဆုံးမရောက်ခင်အလယ်နာနှစ်ပေါက်ကိုခြုံมาတယ်เนาะပြီးလို့ရှင်အလယ်မှာတိုင်တူလေးတွေထူပါမယ်ဒီနိ၃ လေเนาะတိုင်တူလေးခါထိုးမယ်လေးခါထိုးပြီလို့ရှိရင်ဒီမှာနောက်ဆုံးမှာဆိုရင်တပောင်းနှစ်ပောင်းတုံးပောင်းပဲကျန်တော့ရပေါ့เนาะအဲ့တုံးမကကိုခြုံပြင်မယ်ဆိုတော့ဒီလိုမျိုးပေါ့เนาะတိုင်တိုင်ကျုံလောက်ပါမယ်တိုင်ကျုံဆိုတာ A လောက်တာပေါ့เนาะ A လို့လည်းခေါ်ပါတယ်အဲ့တော့အပေါ်မှာကြိုးတိုးကြိုးရှိတခါတည်းခြုံလိုက်မယ်ပြီးရင်နောက်ဆုံးတပောင်းမှာကတော့ရိုးရိုးတိုင်တူပဲထူပါမယ်ဒါလေးကတော့ဆယ်တန်းမြောက်ပေါ့เนาะသူ့ကိုယီကြည့်လိုက်မယ်ဆိုရင်1 2 3 4 5 6 7 8အဲတိုင်၄8တိုင်ပဲရှိရမယ်เนาะဒီဒီတန်းမှာ ပြရောအဲ့တံတန် न न းကတော့မပွားဘူးမတုံဘူးပေါ့နော်ဒီလိုဒီပောက်တစ်ချက်နဲ့တိုက်တူလေးတွေထူရလိုက်ပါ၈တိုင်ရှိမယ်နော်ဒီမှာ10 2 3၄6 9 เออปล่อยให้หน้าตะเละมาต่ายเปลี่ยนจ่มไปอ่ะมั้ยสรอกซอหน้าก็ดีตะเละออกแค่ตัวမျိုးนี้แหละแทบมีมาหลุบไปไล่ออกมั้ยปะเนาะเออเชยตะคูโทมแม่เล่แม่ประถมอูโซะนะเป้ามาก็รอยูโยต่ายโตตะคาโทมแม่ปะเนี่ยยูโยต่ายโตตะคาโทมแม่ปิยะเนี่ยนอกๆดีดินะเป้าก็เอาตั้วจ่มไปมั้ยเนาะจ่มไปมั้ยสรอก เออตัวเหลืองๆนี่ปอนเนาะต่ายเลี้ยงจุ้งไล่ปอนไปมั้ยหนต่ายโกตัวเหลืองๆต่ายเลี้ยงเผียงลงไล่มั้ยปอนเนาะเพียงที่อเลมาคะจ้ะรอต่ายโตเลซุๆปอนตะคานะคะทุบไปมั้ยปิโลสิဒီမှာต่ายจုံมา,ม,าーーมั้ยဆိုတော့ဒီလိုလေးเปลี่ยนลงมั้ยปอนเนาะ အပေါ်မှာတူတူညှိုရှုလို့ရှိရင်ခြုံလိုက်ပါ။တိုင်ကြုံမယ်၊ကြုံပြီးတဲ့အခါကျလို့ရှိရင်ဒါလေးကနောက်ဆုံးတစ်ပောက်ပေါ့နော်။နောက်ဆုံးတစ်ပောက်မှအခါကျတော့ယူယူတိုင်တူလေးတစ်တိုင်းထူလိုက်မယ်နော်။အဲဒီဒီတန်းမှဆိုရင်1 2 3 4 5 6 6ခါပဲရှိရမယ်နော်။ပြီးရင်ချိတ်တစ်ခုတက်မယ်၊လဲ့မယ်။တစ်ပောက်တစ်ချက်နဲ့တိုင်တူလေးတွေကိုထူပါမယ်။ဒီညမှာကတော့ကြုံရမလို့တို့ကတန်းတန်းတန်းကြော်ပြီးမှကြုံတဲ့တော့ပေါ့နော်။အဲ့တော့တိုင်တူလေးတွေစွတ်စွတ်ပေါင်း6ခါရှိပါမယ်။ တိုင်တူလေး၄၆ခါရှိမယ်ပြီးချိတ်တစ်ခုထိုးမယ်လက်မယ်ပြီးတော့ဒီညမှာစမြေတူကတိုင်အဲတိုင်ကိုပြင်မတ်ကျုပ်မယ်ပေါ့เนาะစောနာကလောက်ခဲတာတွေနဲ့တူတူပဲပေါ့เนาะပထမဥရုံတစ်ပောက်မှာတိုင်တူထူပါမယ်ပြီးရင်ဒီအလယ်မှာခါကျတော့တိုင်တွားကျုံလိုက်ပါမယ်เนาะပြီးလို့ရှိရင်အဲနောက်ထပ်သူပင်နာကကိုလည်းတိုင်ပြန်ကျုံပါမယ်တိုင်ကျုံတဲ့ခါကွတ်တိလာလိုက်တယ်ပေါ့เนาะ ပြန်တန်းနောက်ဆုံးတဲ့တိုင်မှာနောက်ဆုံးတဲ့တိုင်နောက်ဆုံးတဲ့တိုင်မှာကကျတော့ရေရွတိုင်တူလေးပဲတစ်ချက်လောက်ထိုးလိုက်ပါရနော်ဟုတ်ပြီနော်ဒါကပဲတန်းမြောက်လေးဆိုတဲ့အခါကျတော့အာဒီမှာ2 4 6 8စက်စ2 4 4တန်းမြောက်ပေါ့နော်ဒါက4တန်းမြောက်ဟုတ်ပြီနော်အာ4တန်းမြောက်ကတိုင်ကြိုးလုံးပဲပြီးတဲ့အခါကျလို့ရှိရင်7 5 6 7ခု3တန်းအခါကျတော့တိုင်လုံးဝမကြုံမနဲ့ပေါ့နော်တစ်ပောက်တစ်ချက်နဲ့တိုင်တူလေးတွေထိုးပါမယ် တု no, ံတ uh, န်းထ no? uh, ိ no? Now, 天天ုးမယ်ပေါ့เนาะတပေါက်တစ်ချောင်းနဲ့တိုင်တူလေးတုံတန်းထိုးမယ်အဲသူကဘယ်နှချက်ရှိရမလဲဆိုတော့တိုင်တူ၄ချက်ရှိရမယ်ပေါ့เนาะอืมမှန်သားဆိုရင်တန်းပြီးွားရည်ပေါ့เนาะနောက်ထပ်နှစ်တန်းဆက်ထိုးလိုက်ပါ ဒီမှာတိုင်တူလေးတွေ၃တန်းထိုးပြီးရပါရပေါ့เนาะအစအနေဒီ ठी ့ရမယ်ဆိုလို့ရှိရင်၁8တန်းထိပြီးရပါပါဘီအခုကတော့၁8တန်းမြောက်ကိုထိုးမယ်เนาะ၁8တန်းမြောက်မှာစွေတို့ကတိုင်လေးကိုပြန်ပြီးမှအမျိုးပြန်ပွားပေးရတော့မယ်ပေါ့เนาะမာဒါလေးဆိုရင်တို့ကတစ်ဖက်စာပြီးရပါရပေါ့เนาะဒီလိုမျိုးတစ်ဖက်စာပြီးရပါပြီးနောက်ထပ်တစ်ဖက်ကိုပေါ့เนาะတို့ကအဲ့လိုခောက်ချရမှာဆိုလေနောက်ထပ်ဒီလိုပုံစံလေးပြန်ပြီးမှထိုးပြီးရမှာပေါ့เนาะအဲ့ဒီအတွဲဘယ်လိုလုပ်မလဲဆိုတဲ့အခါကျတော့ချိန်တစ်ခုထိုးမယ် lambda ပထမအ우ဆုံးတပောက်မှာစမီတိုတိုင်တူလေးထိုးပါမယ်เนาะဒီမှာတိုင်တူလေးထိုးမယ်ပြီးဒုတိယမြောက်ဒီတပောက်မှာခါကြတော့တိုင်ပွားမယ်တိုင်ပွားမယ်ဆိုတော့အတွက်တပောက်แท้ကိုပဲတိုင်တူတစ်ခါထိုးမယ်ပြီးတဲ့ခါကြလို့ရှိရင်အဲ့ဒီထိုးလိုက်တဲ့တပောက်แท้ကိုပဲနောက်ထပ်တိုင်တူတစ်ခါထိုးမယ်ပေါ့เนาะဆိုတော့စုစုပေါင်းတပောက်แท้ကိုတိုင်တူနှစ်ခါထိုးပါမယ်ပြီးตุပင်นาတပောက်ကိုလည်းတိုင်တူတစ်ခါထိုးမယ်ပေါ့เนาะ ဒီနေ <music> ာက်ဆုံးတစ်ပောင်းမှခါကြတော့တိုင်တူတစ်ခါပဲထူပါမယ်ဒီတည်တန်းမှာစွတ်စွတ်ပေါင်းတိုင်လေးတွေက6ခါရှိနေရမယ်เนาะဆိုပြီးတဲ့ခါကြာရင်နောက်တည်တန်းမှာခါကြတော့သဘောက်တစ်ချပ်နဲ့တိုင်လေးတွေကိုจုံじゃမလို့ပေါเนาะတိုင်တူလေးတွေသဘောက်တစ်ချပ်ထူလိုက်ပါမယ်ဒီတည်တန်းခါကြတော့ဟိုတိုင်လေးတွေစွတ်စွတ်ပေါင်းစုမဲ့တော့6တိုင်ရှိမယ်ပေါเนาะကဲသဘောက်တစ်ချပ်เนี่ย เออဒီတန်းပြီးတော့လိုက်ဆိုရင်အဲဒီတန်းမှာမတုံ့လောက်ဘူးဆိုတော့နောက်တန်းမှာအော် sorry ဒီတန်းမှာမပွားလောက်ဘူးဆိုတော့အခါကျတော့နောက်တန်းမှာပွားပြရပါမယ်သူကတန်းတန်းတတော်ဝင်မှာပွားပြရတယ်ပေါ့နော်အဲ့တော့ဒီနေရာလေးမှာပွားပြရမယ်ဆိုတော့ပထမအုံဆုံးတိုင်တူထူပါမယ်ပြီးတဲ့အခါကျရှင်ဒူတရမြောက်ဒူတရမြောက်ဒီတိုင်လေးမှာအခါကျတော့တပောက်ထဲကိုတိုင်တူနှစ်ခါထူပါမယ်အစားနဲ့အစုံမြောက်ခင်အရှိတပောက်တွေမှာအာ ပွားရာတွေကျုံနိုင်လောက်ပြရပေါ့နော်ဒီမှာတိုင်ပွားပြီးရပါပေါ့နော်တိုင်တူတစ်ခါတိုင်ပွားတစ်ခါပြီးရခါကြာရရှင်အလဲမှာယူရိုးတိုင်တူတစ်ခါလာပါမယ်ပြီးလို့ရှင်တိုင်ပွားတစ်ခါပြင်လာပါမယ်ကဲဒီနောက်ဆော့တပောက်မှာခါကျတော့တပောက်ကိုတိုင်တူတစ်ခါပဲထူလိုက်ရရပေါ့နော်ဒီတဒံမှာခါကျတော့တိုင်ကြီးလေးစွတ်စွတ်ပေါင်2 1 6 8 8တိုင်ရှီရမှာနော်ဘယ်ပြီးတော့နောက်တဒံမှာဆိုလို့ရှင်တိုင်ကိုမပွားမကျုံမယ်ねတပောက်တစ်ချပ် ਨੇ ตุบิวะบะต่าย5บณะต่าย10อ่ะเหมือนเลยสุดแล้วค่ะจากรอดต่ายเล็กๆสุๆปอง6ต่ายชี้แน่หมดเนาะ6ต่ายชี้มามันมามั้ยโอเคพี่รอค่ะจากรอดนอกตะแดงมาเปลี่ยนปွားบ่ามั้ยอะรอดต่ายโตตะคาทูมเหมดุจยาเมียวต่ายมาตะบอกเทโกนะคะเนี่ยต่ายปွားทูมเหม အဲပြီးလို့ရှိရင်ကျန်တဲ့အကောင်လုံးကတော့ဒီပောက်တစ်ချောင်းနဲ့ထူမယ်ပေါ့နော်နောက်ဆုံးဒီပောက်မရောက်ခင်အရှိဒီပောက် ठी ပေါ့နော်တိုင်တူ၄ခါပေါ့နော်မာတိုင်ပွားတစ်ခါပြီးရင်တိုင်တူ၄ခါပြန်လာတယ်ပြီးရင်ဒီပောက်မှခါကျတော့ဒီပောက်ထဲကိုတိုင်ပွားလုပ်မယ်ပေါ့နော်အဲ့တော့ဒီပောက်ထဲကို၄ခါထိုးမယ်နောက်ဆုံးဒီပောက်မှာတိုင်တူထိုးမယ်ဒီဒီတန်းကို Yii ကြည်လိုက်လို့ရှိရင်တိုင်လေးတွေက၁၀တိုင်ရှိနေရမယ်ပေါ့နော်ပြီးရင် Chain တစ်ခုတက်မယ်လက်မယ်ဒီပောက်တစ်ချောင်းနဲ့တိုင်တူလေးတွေ အဲထို أ, းရပါမယ်အခုကနေစပြီリリးမှတိုင်တွေဆိုပြတိ theo, ုデデ့ဟွာမပွားတော့ဘောနော်ဘယ်နှတန်းထိုးမလဲဆိုလို့ရှိရင်ကိုတန်းထိုးရပါမယ်ဒီအတန်းအပဝင်ပေါ့နော်တိုင်တူလေးတွေကိုတန်းထိုးရမယ်ဆိုတော့အခါကျတော့ဒါလေးကိုမက်တိတ်ကြလေနဲ့မတ်ထားလိုက်ပါဒီမှာဒီထိုးပြီးတဲ့အတန်းလေးကိုပေါ့နော်အမက်တိတ်ကြလေနဲ့မှတ်ထားလိုက်အခုဒီကနေစပြီးမှနောက်ထပ်ကိုတန်းပေါ့နော်ဒီတန်းအပဝင် ကူတန်ထူရမယ်ဆိုတော့အစစပအောင်နှစ်ထပ်ရှစ်တန်ထူရမယ်ပေါ့နော်။ဒါပေမဲ့တစ်ချက်နဲ့တိုင်တူလေးတွေပွားကြကြုံကြမလို့ဘူး။ဘယ်နှတိုင်ရှရမလဲဆိုတော့ဒီတိုင်လေးတွေကတန်းကြမ်းတန်းတိုင်းမှာတိုင်တိုင်တန်းစီတန်းစီမှာဒီဟာလေးတွေကတိုင်တူလေးဆက်ခါရှရမယ်ပေါ့နော်။ကျဲဆိုဆက်ထုတ်လိုက်နော်။ ဒီမှာအခုဆိုလို့ရှင်းကိုတန်းထက်သူပြွားရေပေါ့เนาะဒီအောက်ကနေရည်ကြည်လိုက်မဲ့ဆိုရင်အဲဒီအစားကနေဒီသုံးထိဆိုလို့ရှင်းစုစုပေါင်း3000နမတန်တန်းရှင်းရမယ်เนาะအဲ့ဒါဆိုမှန်ပါတယ်ဒီမှာ0 1 6 8 0စ0 1 4 0 6 0 8 20 0 0 1 0 6 0 8 30 3000နမတန်တန်းပေါ့เนาะအဲ့ဒါဆိုမှန်ပါတယ်ဒီမှာဒါလေးထိုးပြလို့ရှင်းချိန်တခုထိုးပြီးညှပ်ဖြတ်လိုက်ပါเนาะ ညဖြက်လိုက်ပါမယ်။အဲပြီးပြီဆိုလို့ရှိရင်ဒါကိုဆမြတို့ဒီမှာတသွဲတော့မယ်ပေါ့နော်။အဲတွဲတွဲတော့မယ်ဆိုတဲ့အခါကျတော့တူကိုအရင်ဦးဆုံးဒီထည့်ထည့်မယ်နော်။ဒီထည့်ထည့်တဲ့အခါကျလို့ရှိရင်ကိုအဲ့ရအလားဘက်ကိုလည်းတေချချည်အောင်တော့ပေါ့ဒီလိုမျိုးမလားဘက်ကနေတွားပြီးမှတွဲမိမယ်ပေါ့နော်။ဒီလိုမျိုးအလားဘက်လေးကိုတေချအဲ့လိုမျိုးလေးအဲဂျိုးလေးကိုအဲ့လိုမျိုးထားမယ်ပေါ့နော်။ပြီးတဲ့အခါကျလို့ရှိရင်ဒါလေးကိုဒီထည့်တွန်လိုက်ပါမယ်။ เดี๋ยวมะอခုဆိုလို့ရှိရင်ဒါလေးထည့်ပြီးໄວ້ပေါ့เนาะထည့်ပြီးໄວ້ဆိုလို့ရှိရင်ဒီဒီจูလေးတွေပေါ့เนาะဒီအနောက်ဖက်မှာတွားပြီးမှာထည့်ပြီးမှာဖွတ်ပါမယ်ဘာလို့လဲဆိုတော့စမက်တို့ကဒီจูတွေကိုမသုံးမယ်နဲ့ပေါ့เนาะจูတက်တက်အတိတ်ကိုယူပြီးမှာသူဘူနှစ်ဖက်ကတွဲပြီးမှာဆိုတော့လေးအဲ့တော့ဒီအနောက်လေးထဲကြီးဝင်ဒီအနောက်လေးထဲကြီးဝင်ဝင်ပြီးမှာခြစ်စာလေးတွေတင်ပြလိုက်မှာเนาะ နေ o, ာ်မလ um ာပဲထည့ um ်ထည့်မ e ယ်နော်တခြားလေကြည့်ပါဦးဒီမှာကအလားနဲ့မလာရမှာဒီမှာဖြည့်မိနေမယ်နော် ဘလိ <T rib forums> ု <an> ့ရ <ats> <res> ှင့်ဒီလိုမကြိတ်လေးတွေထားလိုက်မနော်အညီလေးဖြစ်အောင်ဒါကဘယ်လောက်နေရမှာတွဲထားလဲဆိုတော့အခါကြတော့ဒါလေးကတော့ဒီမှာပထမအူဆုံးအာတိုင်တူပေါ့နော်အဲ့ဒီတိုင်တူရဲ့ဒီအောက်ဒီဒီနားလေးမှာတွဲထားပါဗါးဟိုဘက်ဒီဘက်ပေါ့နော်ညက်နေချင်းဆိုင်အညီလေးတွဲထားတယ်ပေါ့နော်ခဏနေကြိုင်ဆောက်ဆောင်ယူတွေတွဲမိနေမှာဆိုလို့ပေါ့နော်အဲပြီးတဲ့အခါကြလို့ရှိရင်ဒီအပွားနေ့ကြီးလိုက်မယ်73ပေါင်းမြောင်းနေရပေါ့နော်ဘယ်လိုမျိုးလဲဆိုတော့ဒီမှာ73ဒန်းမြောင်းနေရပေါ့နော်ဒီမှာဒါဆိုရှင်နေ့ နှစ်တန်းပေါ်တော့မှာတန်းနှစ်တန်း26 80စ၁စနစ်73 73တန်းမြောက်နေရာမှာ match match ထားရပေါ့နော်ဒီဘက်လည်းအတူတူပဲပေဟိုဘက်ဆိုလို့ရှိရင်လည်းအဲ့ဒီအတိုင်းပဲဒီကနေ့ယူလိုက်မယ်26 80စ၁စနစ်73 73တန်းမြောက်နေရာမှာဟိုဘက်ဒီဘက် match match ထားရပေါ့နော်အညီလေးခတ်ကြလို့ရှိရင်အပေါက်တွေ མ་ ပြီးမညီမညာတွေဖြစ်နေမှာဆိုလို့ပါနော် ပြီးတော့ဒါလေးကိ okay, ုနည်းနည်းလေးဆွဲပြီးမှဒီဒီအမိုးလေးကိုပေါ့နော်နည်းနည်းလေးမိအောင်လို့အဲ့လိုမျိုးလေးနည်းနည်းလေးတက်လိုက်ပါဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ဒါလေးကို ตวยแมะตวยတဲ့အခါကြာလို့ရှင်အလားဘက်ကနေတွဲမယ်နော်အလားဘက်ကဆိုတော့ဒီမှာဒီဒီဒီဟာလေးရှိရပေါ့နော်ဒီတူလျှော့ကွင်လေးရှိတယ်အဲ့ဒီတူလျှော့ကွင်လေးရှိတဲ့အတိုင်းကိုဒီမှာတွားကြည့်လိုက်ပါအဲ့ဒါဆိုလို့ရှင်အမအလားကတော့ဒီဘက်ပေါ့နော်မလားကတော့ဒီဘက်ဖြစ်သွားမယ်နော်ကျူကတော့အလားမလားမရှိဘူးဒါပေမဲ့သူ့ရဲ့ဒီအကွင်တူလျှော့ကွင်လေးတွေကိုကြည့်ပြီးมาပေါ့နော်အလားဘက်ကနေစပြီးมาတွဲပါမယ်တွဲမယ်ဆိုတော့ပထမဦးဆုံးဒီမှာ slim knot လေးလုံးလိုက်မယ်နော် slim 那လေလော်လိုက်ပါမယ်အဲပြီးတဲハリハリ့အခါကြာလို့ရှင့်ဒီမှာဒီမတ်ကျိတ်ကလေးကိုဖြုတ်မယ်เนาะဒီအောက်ကနေတွားမယ်သူ့ဟာဒီလိုမျိုးဒီဘက်ပတ်လာမှာဒီလိုမျိုး ठी ပေါ့เนาะဒီအောက်ကနေဆက်မယ်ဒီနေရာလေးဒါကစက်3တန်းညောင်းနေရာလေးပေါ့เนาะဒီမှာ slim 那လောက်ထားရဲ့ဟာလေးကိုဒီထဲထည့်ထည့်လိုက်မယ်เนาะ နော်အလိုဆွဲထည့်လိုက်မယ်ဆွဲထည့်ပြီးတဲ့ခါကြလို့ရှိရင်အဲရှက်ကော်နဲ့ဒီပောက်တစ်ချိတ်အฉိတ်သွားမယ်ပေါ့နော်အဲ့တော့အဒီဒီပောက်ပြီးပြီးဆိုတဲ့ခါကြတော့ဒီမှာပါဒီဒီပောက်ပြီးပြီးဆိုတဲ့ခါကြတော့ဒီမှာနောက်ဒီပောက်ထဲကိုဝင်ပြီးဒီအနောက်ကလည်းသူ့အပေါက်လေးမကြောနေပေါ့နော်ဒီမှာဒီထဲကိုဝင်ဝင်ပြီးတဲ့ခါကြလို့ရှိရင်ရှက်ကော်နဲ့ချိန်ပါမယ် နော်ရှက်ကော်လေးနဲ့အလိုမျိုးခြိတ်လိုက်မယ်နော်ပြီးနားတပေါက်သေးကိုဝင်မယ်သူ့ရဲ့အနောက်ကမျက်နှာချင်းဆိုင်အပေါက်သေးကိုဝင်မယ်ပြီးရှက်ကော်နဲ့ခြိတ်ပါမယ်နော်အဲပြီးနားတပေါက်သေးကိုထပ်ဝင်မယ်ရှက်ကော်လေးနဲ့ခြိတ်မယ်နားတပေါက်သေးကိုထပ်ဝင်မယ်ရှက်ကော်နဲ့သွားမယ်ပေါ့နော်ပြီးနားတပေါက်သေးကိုထပ်ဝင်မယ် ชักออกเน่ฉိတ်ပါแมะเดี๋ยวမျိုးปะปะละอสงทีฉိတ်ออกมาละเลยชินยายบ่เนาะอปอกเลยไม่จอซินแน่เนาะ အဲဒီမှာလဆိုရင်အဲဒီမှာထားနေရအောင်ပြုတ်လိုက်မယ်ပြုတ်ပြီးတော့အိုက်နေရာမှာရှက်ကုန်နေချိတ်ပါမယ်เนาะချိတ်ပြီးတဲ့အခါကျလို့ရှိရင်အဲအခုကတော့ဒီဒီဘက်ကိုဆက်လိုက်ရမယ်ပေါ့เนาะဆက်လိုက်ရမယ်ဆိုတဲ့အခါကျတော့ဒီမှာ snippet ပြပရမယ်เนาะဒါလေးကိုတိုင်းချလိုက်တဲ့အခါကျတော့ကျူကလေးလမလောက်ရှိရယ်ပေါ့เนาะအဲတော့ဒီမှာဒီမှာနလမဒီနလမလောက်နေရာမှာဒီနလမလောက်နေရာလေးအခါကျတော့ဗနေရာလောက်ကျမလဲဆိုရင် ဒီနမဒီတဝက်လောက်နေရလေးပေါ့เนาะအဲ့ဒီတဝက်လောက်နေရလေးမှာဟိုနည်းနည်းဘောပိလေးနဲ့အမတ်ตาလောက်ထားလိုက်ပေါ့เนาะဒီမှာဘောပိလေးနဲ့အမတ်ตาလောက်ထားလိုက်ဒါလည်းမနလည်းမောင်နေရာပေါ့เนาะဒီနမလောက်ထားလိုက်ပါအဲ့တဝက်နေရလေးပေါ့အဲ့တဝက်နေရလေးနဲ့ဗယ်နေရနဲ့ကွက်တိဖြစ်နေရမှာလဲဆိုရင်ဒီ stitch လေးတွေကနေအစနေအဆုံးထိဆိုလို့ရှိရင်၁၀ချက်ရှိရမှာမလားအဲ့တော့1 2 3 4 5ပေါက်နေရနဲ့ဒီနေရာနေရကွက်တိဖြစ်နေရမှာเนาะအဲ့အဲ့တော့ဒီကနေဒီထိကအခါကျတော့ဆွေမတို့ကဒီ တိုင်လေး၄ပေါ့ပေါ့เนาะအဲရအောင်ဝင်ပြရမှာမယ်ဒီဘက်ချန်ကန်နေဒီဘက်အချန်ထီက၅ပေါ့ပေါ့เนาะရအောင်ဝင်ပြရမှာအဲ့ဒီဘောလေးပါအတ္တီတော့အခုကပထမဦးဆုံးတိုင်ကနေစဝင်မယ်เนาะပထမဦးဆုံးတိုင်ကနေစဝင်မယ်ဆိုရင်ဒီမှာမြင်တာအောင်လို့ပြပြရမှာဆိုရင်ဒီမှာအပထမဦးဆုံးတာကတိုက်တူထုခဲတဲ့ဟာလေးပေါ့เนาะဒီနေရာလေးဒီနေရာလေးပါအဲ့နေရာရေးဒီအနောက်ကဒီတပောက်ရေးပေါ့เนาะအဲပြီးတော့အနောက်ဘက်မှာဒီနားလေးမှာတပောက်ဖောက်ပါမယ်ဒီလိုမျိုးစမို့ ကျွထူလေးနဲ့ပေါ့နော်ဒီဒေါက်ဆက်အဆက်နာလေးမှာအဲ့လိုမျိုးတပတ်ဖောက်ပေးလိုက်ဆက်မျိုးထုံးနော်ဖောက်ပေးလိုက်ပါဆိုတော့တို့အပေါက်အပေါက်ဖောက်မှပဲတခါလေကတ်သွားမှာမဟုတ်တော့အပေါက်ဖြစ်တယ်ပါပြီးလို့ရှိရင်ဒီမှာပထမအုပ်ဆုံးဒီတွေ့လေပထမအုပ်ဆုံး stitch ထဲဝင်ပြီးရင်ဒီဘက်နောက်ဆုံးကစော်နာကအပေါက်ဖောက်ထားတဲ့ဟာထဲကိုဝင်နည်းနည်းတော့ခက်တယ်ပေါ့နော်တို့ကလေဖိုးရနည်းနည်းတော့ခက်တယ် เดี <ítulo> ๋ยวมันด <t> ิอปอปผอกทาในยานี้แท้หัวไว้ล้วมเลยเนาะอืมมาล้วนไว้เนาะล้วนไว้ဆိုလို့ shift ဒီอนาคก็ဒီตะบอกแท้หัวเลยล้วนပြီးแล้ว shift กอเนี่ยเอ้ยပြီး shift กอนี่แหละเฉิ่มมั้ยบ่เนาะ ညနောက်ဘက်ဆိုရင်ဒီထည့်ထည့်ဝင်ပြီးသွားပြီဆိုရင်နောက်ဘက်ကိုလည်းပေါက်ဖောက်မယ်ဆိုတော့သူရဲကက်ရရနားမှာပဲဖောက်မယ်ပေါ့နော်ဒီဒီထည့်ထည့်ဝင်ဝင်ပြီးလို့ရှိရင်အနောက်ထည့်လို့လည်းဝင်ဝင်ပြီးလို့ရှိရင်ရှက်ကော်လေးနဲ့ဆွဲလာပါမယ် ဒီနောက်တော့ဒီငါးပေါင်းရောင်းနေရာလေးကတော့ဒီนาလေးနဲ့ဘယ်လိုပေါ့နော်တိပြေပါ ကဲပြီးသွားပြီဆိုလို့ရှိရင် channel လေးတို့ခါကြတော့ဘောနော်အဲစော်နာကဒီဘက်ပြီးအချမ်းတွေ့ခဲ့တဲ့လိုမျိုးပဲတပောက်တစ်ချောင်း ਨੇ ဟိုဘက်ဒီဘက်ကိုဘောနော် slip stitch လေးတွေအပောက်လေးတွေမကြော်ဘဲနဲ့ဒီအောက်ဆုံးကမှတ်ကျိမှတ်ထားတဲ့နေရာအထိဘောနော်ထိုးပြီးတွားလိုက်လို့ရှင့်ရပါပြီဒီနေရာအထိဘောနော်ရှက်ကိုလေး ਨੇ ချစ်ပြီးတွားလိုက်ရပါပြီ ဒီမှာမတ e. ိမထထားတဲ့နေရာလေးရောက်လို့ရှိရင်ဒါလေးကိုဖြုတ်လိုက်เนาะဖြုတ်ပြီးတက်ကြလို့ရှိရင်ဒီထဲမှာရှက်ကော်လေးတတိုင်းထိုးပါမယ်ထိုးပြီးလို့ရှိရင်အဲချီလေးကိုဆက်ဖြုတ်လိုက်ပါဘောเนาะအဲ့ဒါဆိုလို့ရှိရင်ဒီမှာရရ வை ပေါ့เนาะအားဒါဆိုလို့ရှိရင်ကတော့ဘယ်အိတ်ကဘယ်ဂျိုးမဆူပေါ့เนาะဒီမှာကိုချိုက်တဲ့လိုလေးလုံလိုက်လို့ရတယ်ပြီးအောက်ထည့်ထည့်မယ်နောက်အပက်ကုလာမယ်ပေါ့เนาะ begin di อนาคแท้ดิฉิลิเล่โตแทบพลิกไปมั้ย begin di ฉิลิเล่อะดิอะแท้ดิไปพลิกไล่มั้ยบ่เนาะ okay ဒါဆိုလို့ရှိရင်ဒီမှာအိတ်ဂျူလေးကြည့်တော့ဗပါပြီเนาะအဲတကယ်လို့ဒါလေးဟိုပေါ့เนาะ try ကြည့်ဖြစ်တယ်ဆိုတဲ့ခါကြာလို့ရှိရင်စမြတ်ကိုလည်းလာယူမှာအဲစီပီမှာပေါ့เนาะမက်ဆေ့ချာမှာလာယူမှာပြပေးကြာပါအောင်เนาะစီပီမှာဝမ်းတာရအောင်လို့ပေါ့เนาะ okay ဒီနီးလေးอ่ะဆိုလို့ရှိရင်ါတော့ဖြင့်ဟိုကိုကဒီရောအိတ်ဂျူကိုမှာပေါ့เนาะကိုမှာကိုတုံးမဲချီကိုထိုးတဲ့အိတ်နဲ့ပေါ့เนาะအယောင်စင်တူဒီရောဂျူဒီအဟာလေးဒီကိုလိုချင်တဲ့လူတွေအတွက်ကိုမှာအတုံးတဲ့မယ်လို့ထင်ပါရเนาะဆိုတော့ now မှတ်ထူးဒီဇိုင်းအတ္တလေးဆုမြတ်ထက်ထွန်းမှုရှိပါရည်တယ်လိုမျိုးကြိုးလေးညက်တွေ့တုံရမယ့်ဟာလေးပေါ့နော်အဲ့ဒါလေးထွင်ပြတဲ့အခါကြလို့ရွှင်လဲဆုမြတ်ဒီမှာလာပြီးမှပြင်ရတာလည်းလာပြီးမှမျှဝေလုပ်ပြပါအောင်မနော်အားလုံးအဆင်ပြေကြပါစေရှင်ဒီလိုမျိုးတအားနဲ့မှဟော့ဘီမှာ try ဖြစ်နေတယ်ပေါ့နော်ဒီရောအိတ်ကလေးတွေကိုတနေတက်ချင်လို့ရှင်ဆုမြတ်ရဲ့မက်ဆေ့ချ်မှာတက်နက်လာအလုပ်ရပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်တတား